所以咱老去扣吧，一匹羊。俺俩他俺爸是苦逼人了，地里唱东西都在那辛苦，他早忙了咱，为那眼里三阿爷，那日呢，俺们当出面的那一个，日呢，俺们当出面的那一个，穿老黑呀，够老黄嘛，学生。学生老哥不干，我个他奶奶话，如今明年本来要钱，哎呀，那谁？啊，苦那伢苗，那都那面基础着，红泥路个，那都那面嘛，不必着，基础是哪的？这样那别的机构，不然好讲俺那个头脑比地子老里呢，变跑得差呀。今天的人类去把的人啊从你都都没有戏别到别人没有了都没有了那个来求比手上嘛事业的人啊都没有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 都没有了变表几张嘛事业的人都说了个朋友都拉上事业拉走事业可吗的事业的人说了不也的拉走事业听了对了上家的也的三年也的人说了是都得的可能也没收那拉过的人的可吗的三年也的人说了把我们也拉过的人的吧不也没收拉过的人的吧不别总忘表了三零二的人数了白露的人也没收那鬼的人的吧呀三二的人数了把人们也乐意忙的面呢也收那鬼的人的吧呀别那一三二的人数了把把力乐意忙的面呢也收那鬼的吧呀别来以后哪里的人说了他说三个月级别的说了对比他们了也送那鬼说了也帮东西别的那家的三个月鬼的也没送那那家的三个月鬼的哎三个月的人说了就都也没送那鬼三个月的人说了哪里呢忙的面呢也送那鬼你吧呀三个月的人说了吧都一直往表上嘛，拉地内忙的面呢，也是拉过来内吧，别表几张？三个三个喏，拉地内嘛也是，哈哈，八千万那么厉害，讲地讲电呢？你说这咋地讲呢？刚才咱那里出现嘛，哎呀，把下去出吧，马上有话让马后边。第一个内是那么单出面点的。你给上两把子比朋友好个不把人呢都把人该说几张嘛谢谢妈来吧阿妈谢谢妈来吧阿妈谢谢妈咋来吧谢谢妈咋来吧谢我家那里边呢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 嘿嘿俺那个盖的话叫俺那都盖大的妈妈们呢，嘿，学年纪的伢让员工混来着，咋了？妈妈一拉一拉拉没，还俺苗长好处，比如俺咱住的这要西边的，没那么的要不住这个，哎，一日咱拉的，俺没看伢就表达吧。就当母牛个，这伢让我快速的，当母牛也空闲的些，俺那为了这旁边进来边了嘞，对俺的亲人有搜查的，可这伢回来后你也困。这边的钱我分不对岸的钱一百分当母牛老干弄上来把的虽然那妈妈说的给三年八代比了当母牛嘛粗糙的细的啦啊粗糙也露着阳光牛啊粗你家的露地露不好把握
ว่าแล้วนะเลี้ยวตาแล้วนะยิ่งมาอาบีอาเมียวบิวบิดอ่ะช่วยนิ้นสีเสลี่ยคงอ่ะตีจังบิดอ่ะช่วยนิ้นสีตีวันสูรอพ่อสูบิดูรู้แต่ยาจังท่าเนี่ยกิสระแล้วก็เราตัดเชื่อเนี่ยดูรู้สูท่าละวะแล้วผมจีนยาบิดแต่ยาพวกเรื่องที่ยาพวกเรื่องจังมิวเนี่ยคงเชื่อตัวยี่ดิยาคนนี้แหละคงห้องเนี่ยเรื่องยาหน้าบิดอ่ะเสียมห้องเมียวบิวนี่เราไม่บ้าบุ ยาจังเดียร์น่ะพี่ใจคนนึงก็สูดเลยตั้งลีเนี่ยปัตตาพี่ก็ช่วยตัวเลยสิครับพี่เอาตัวอยู่บ้านนี้บ้านนี้สูดเลยใช่ไหมเสงาจันนาลีเบียงเอ้ยอ๋อเสงาฮะจันนาลีเบียงเอ้ยอ๋อเสงาฮะจันนาลีเบียงเอ้ยงานอะไรดังกล่าวเนี่ยพี่ทำอะไรสูดเลยใช่ไหม กูใจกูเอ้ยเสียงเนี่ยบาลีลีเฮ้ยลูกตัวอะไรมาส่งนี่เนี่ยเอ้ยพวกนี้กงสูมกงนกันลูกจีรีอะดูรูมสูมกงเนี่ยแต่งตีฉันส่งจีกงสูจะมาบอกกงใครนะวะแกที่เรากำมีเดียนะพี่จ้าเสียงเดียร์นี่เรียมา นั่นไม่ใช่เลวายจงอำมาตย์จีริสยังก็ยังไม่ส่งลากว่าสะดุดดัดดีขอเลยสั่งเลี้ยนในตรีนี่มานั่นไม่ใช่เลวายตาจีเลี้ยงสยังก็แล้วที่มันนั่นเนี่ยยศส่งลากว่าตรีนี่มานั่นไม่ใช่เลวังกูรันเช่นตรีนี่เรียนมีดูนิวาอุโบสถเนี่ยมีดูนิวาอุโบสถมีดูนิวาจานะมีดูนิวาจานะมาอยู่ มีดูมีวันเดียร์น่ะเรียนมีดูมีวันเดียร์มันหนาบุมีดูมีวันไม่ว่าเสียดมาอยู่เดียร์มีดูมีวันไม่ว่าเสียดมามาอยู่เดียบุเอริสัยนี่กูเก้าปีแล้วจุดดูเปลี่ยนสติงค่ะเปลี่ยนสติงค่ะกันนี่มาดลีมาดลีกันนี่ตาจ้าเสร็จลูบีลูยามาอยากคุยดูเดียร์น่ะเรียนปกุเรียนนี่ตาเรียนดีแล้วสาวดีแล้วปกุเรียนนี่ มีอะไรเสียก็มาลูจูเรียนปกุเรียนเนี่ยเนี่ยแต่จำไม่ว่ามั้งแต่ยานาเรียนลูเรียนเนี่ยเนี่ยไหมแต่เรียนดีแล้วสาวดีแล้วปกุเรียนเนี่ยเนี่ยไหมลูเรียนนั่นแล้วปกุเรียนเนี่ยเนี่ยไหมมีอะไรเสียก็มาอยู่ดีแล้วลูเรียนเนี่ยเนี่ยไหมเสียแต่จำไม่ยันหนาอยู่อ๋อนายว่าดูกระดีเด็กอ่ะไปปีโดอเปรีบาร์ก้าปุ่นบาบอลาแต่จำไม่ยันหนาอยู่ดูร่างนี้มีอะไรอย่างแต่จำไม่ก็ สาวกจีสิ่งกจีบีโร่ขนาดเด็กอัตตานิสัจจาวลาแต่ก็ต้องลงจ้าวันนี้วันนั้นยีเล่เด็กอัตตานิสัจจาวลาแต่ก็ต้องลงจ้านับดีจะยีลงจ้าตาดูขอเรอัตตานินับดีจะยีลงจ้าจารีนั่นเราสุรามาหูแต่จามิงาลูกยีลังบีโร่สิโคร์ดูราวนี้ก็สิโคร์ นาดาเรก็ไม่ได้เสียงนั้นจะไม่เนี่ยประตูสิขูดารู้เนี่ยลูกเบียร์ลูเรสิขูดารู้คนก็เอากันนี่แหละลูเรก็จะไม่เป็นเนี่ยจะสิขูดารู้อามาดาโร่เรื่องงานลูยงมาเรก็สิขูดิมหกแต่ยังงานเรื่องดูเร่ผู้เราอยากวิสัลลุเดบุกูเร่แต่เรื่องที่เราสาวดีเดบุกูเร่ลูเรตันเดบุกูเร่ไม่ว่าเสียงจะมาอยู่เดบุกูเร่เอริตูโร่ก็เนี่ยก็งานสิขูดาเฮ เอ็ดดีจอมะนับดีทวีลงสีดมีนับดีหาดยานาบิดามันนี่ในเมื่อเนี่ยลูกดีกูฮะนับดีทวีลงอ่ะนั่งสีโคเรนี่อยู่ที่นี่กะพอวันนี้เนี่ยเราไม่ไหลโอ้นับดีทวีลงดูสีโคเรนี่กูแต่เราดูเราเนี่ยกูนับดีทวีลงสีโคขมยาเราเสียนี่ดีกันเนี่ยนั่งมีนี่ว่ากูเรนก็ได้เสียนเนี่ยมาปาบิดอ แต่จะไม่ทันกูขมยาดูจุดดูเสียงไปเรนนี่ที่ได้ยินเลยมาลาบีได้จีมาลุยบุบีได้ได้จังจูซาบีโร่ดีกันเนี่ยลุนเนื้อดูเนี่ยมีจีมีพี่เอาไว้ช่วยมวยมะกาวเนี่ยเอาลูกที่พี่เอาไปโร่ผู้รันไม่นอนมือเด็ดแต่ยาโร่ดีกูน่าจะทำเช่นจุดดูเลยดีกันเนี่ยอายาวาเร่แต่ถ้าพี่ดีกันเนี่ยโร่นั่นเลยจะทุกจะทุกสีไว้ก็คนเลยจะอุ้ง ดีกันเลยพ่อหนี้เขาไม่จะทุกข์ไม่มองด้วยเสียงเจ้าเล็ดเดสุดเด็ดยากุพ่อหน้าบูดอะไรหรอมันดีเจ้าหน้าบูดอะไร
မိုင်းမောင်တွေစဲကြောင်းလက်ပဲပါတယ်လို့မိုင်းမောင်တွေစဲဆိုတာအမိုက်တရားတွေစဲသွားတယ်ပြတ်သွားတယ်ကွာသွားတယ်ပြုတ်သွားတယ်ဒါဒီလိုအဓိပ္ပာယ်ရကြောင်းလက်သေးဆိုတာကတော့အခုပြောလို့မဖြစ်ဘူးဇက်လန်းထဲမှာတဖြည်းဖြည်းပေါ်လာလိုက်ကျွတ်တော်သုံးဟောကထုတ်ထားသပြီလို့မြတ်စွာဘုရားသခင်ကိုတော်မြတ်သည်သာဝတ္ထိပြည်မွန်ဇေရဝံကျောင်းတော်မှာတရင်သုံးတော်မူစဉ်အခါမဟာမင်းကြီးထာကုညသနတ်မန္တံအာဂမိတ်တတိအစရှိသဖြင့်ကြောင်းလက်သေးလို့ခေါ်တဲ့တထေးကြီးတဦးကိုအကြောင်းပြုပြီးတော့ဟောပါတယ်ဗျာကြောင်းလက်သေးလို့လည်းခေါ်လို့ရတယ်ကြောင်းချေရာလို့လည်းခေါ်လို့ရဥကြောင်းလက်ပဲဥကြောင်းချေရာခေါ်လို့ရဘာလို့လို့သူ့ကိုဥကြောင်းလက်ပဲဥကြောင်းချေရာလို့ခေါ်တယ်လဲဆိုတာနည်းနည်းလေးဇက်ကြောင်းစထားသာဝတိမြို့မှာတရားနာပိသမြတ်စွာဘုရားကိုတော်မြတ်သည်လူကြတန်းကြသောအလှူတကအလှူအမဆောင်းတကဆောင်းအမတွေနဲ့ပတ်သက်ပြီးတော့ဖယံကိုရုံများဟောကြတော်မူတာကခမည်းတော်ကိုကြုတ်ဟောအရင်တရားဟောတဲ့တရားဝေတိုင်းဖြတ်ထိုးကလေးခေါ်ခဲ့တယ်ဇာလမပါဘူးဖြတ်ထိုးကလေးခေါ်ခဲ့ဘူးကဲဖယံကိုရုံများဟောပုံကိုကြုတ်လှူတဲ့ပုဂ္ဂိုလ်၄မျိုးခွဲပြီးနည်းနည်းလေးပြန်ပြောကြအောင်ဆိုနာပြီးသားပြိမယ်လို့ပြန်မှတ်ကြဆိုလားပြိသားနောက်ကကိုယ်တိုင်လည်းလှူသည်သူများကိုလည်းအလှူခိုင်းသည်လက်တချောင်းရှိုးထားနံပါတ်1လှူတဲ့ပုဂ္ဂိုလ်အရင်လည်းဟောဘူးပါတယ်ဒါကဇက်ထုံနဲ့တွဲဟောအရင်ဖြတ်ထိုးပြောလာတယ်ဇက်ထုံမပါဘူးနောက်တစ်ခုဆိုရကိုယ်တိုင်တော့လှူသည်သူများကိုတော့အလှူမခိုင်းပါကိုယ်တိုင်တော့လှူသည်သူများကိုတော့အလှူမခိုင်းပါဘယ်နှယောက်ရှိသူများကိုတော့အလှူခိုင်းသည်ကိုယ်တိုင်တော့မလှူပါသူများကိုတော့အလှူခိုင်းသည်ကိုယ်တိုင်တော့မလှူပါဘယ်နှယောက်ရှိ3ယောက်ပါဗျာကိုယ်တိုင်လည်းမလှူပါသူများကိုလည်းအလှူမခိုင်းပါသူများကိုလည်းအလှူခိုင်းပါလှူတဲ့ပုဂ္ဂိုလ်ဘယ်နှမျိုးတို့4မျိုးပါဗျာ4မျိုးမှတ်မိပါလားဟဲ့မှတ်မိသွားရင်အတိတ်ပဲပြောကြစေနံပါတ်1လူမျိုးကကိုယ်တိုင်လဲလှူတယ်သူများလဲခိုင်းကိုယ်တိုင်လှူလို့ပစ္စည်းချမ်းသာသည်သူများအလှူခိုင်းလို့လဲသာသမီအချွေရန်တွေကပေါ်သည်သာသမီအချွေရန်ပေါ်သလောက်လဲကိုယ်တိုင်လှူလို့ချမ်းသာသဖြင့်ကျွေးနိုင်သည်ကျွေးနိုင်သလောက်လဲစားမဲ့လူတွေရှိတယ်စားမဲ့လူတွေရှိသလောက်လဲကျွေးနိုင်တယ်ตายရတော့လူလောကကြီးအင်မတန်စိတ်ချမ်းသာစရာကောင်းတဲ့ပုဂ္ဂိုလ်မျိုးပေါ့နံပါတ်1နံပါတ်1အကောင်းဆုံးကိုယ်တိုင်လှုပ်လို့ပစ္စည်းချမ်းသာတယ်သူများခိုင်းလို့သာသမီချွေရနေပေါ့နံပါတ်2နားထောင်ကြည့်ကိုယ်တိုင်တော့လှုပ်တယ်သူများမခိုင်းဘူးကိုယ်တိုင်လှုပ်လို့ပစ္စည်းတော့ချမ်းသာပါရဲ့သူများအလှူမခိုင်းလို့သာသမီအချွေရမရှိရှိရလားရှိပါဘူး30တိုက်ကြီးဆောက်တန်တကားကြီးပိတ်ထားပေးမယ်လင်မယား2ယောက်တည်းတစ်ဆေချောင်းမှတောင်ကြောက်ရပစ္စည်းတော့ချမ်းသာသူများမခိုင်းလို့သာသမီချွေရမရှိဘူးသာသမီရရှင်လုံးလုံးညောင်ပင်အောက်သွားသာခဏခဏသာစုတော့ကံကောင်းလို့ညောင်ခိုင်းပြီးမသိရဘူးသာသမီကိုမရှိလို့သူများသာသမီခေါ်မွေးစားကိုလက်ထဲတုန်းကမာတာထောင်လို့ကိုလက်ထဲကျရှူနာရှိုက်ကိုပတ်ဆံတက်နေလို့ဆေးလိုက်ပို့သေးတာပဲလူလူတဲ့ဓာလာရောက်တော့တေချာမှတ်သွားကြသူလည်းဟန်မကြလှဘူးကိုယ်တိုင်လူလုံးပစ္စည်းချမ်းသာတဲ့သူများမခိုင်းလို့သာသမီချွေရမရှိဘူးနံပါတ်1ပြီးစီပေါ့နံပါတ်3ကြတော့သူများကိုတော့အလှူခိုင်းတဲ့ကိုယ်တိုင်မလှူသူများအလှူခိုင်းလို့သာသမီတွေကတော့ပေါ်ပါရဲ့သာသမီချွေရန်ပေါ်ပေမဲ့ကိုယ်တိုင်မလှူလို့စားစရာကမရှိဟာမကြဘူးစားစရာမရှိပါဘူးလို့ဆိုမှဒီသာသမီတွေကတဖြုတ်ဖြုတ်ဘယ်လမ်းကပြစ်ထားလို့မှလည်းမသေးဘယ်အတီးပြီးမှလည်းဝင်မဆောင်အကျိုးပေးတာဒီထက်တရားနာပြေသာသာသမီတွေကများစားစရာမရှိတော့ကလေးတွေချိန်ဆဲတဲ့ကိုဋ္ဌာဏကိုပြန်မကြည့်ကျင်းတော့တည့်ရင်းဆိုလဲသေးကုန်မှာဒီခလေးကဓမ္မခလေးရဲ့ဝါတော်မူစားမရှိဘူးလားဟောမကြဘူးနော်ဒ
ဒါကြောင့်တရားနာပြည်သားကြီးသူများခိုင်းလို့တာသမီးချွေရတော့ဘောပါရဲ့ကိုယ်တိုင်မလူလို့စားစရာကမရှိဆင်းရဲလှပါပြီနမသုံးနဲ့သိမဟန်ဘူးနမလဲကြတော့ပို့ဆိုးသွားကိုယ်တိုင်လည်းမလူသူများကိုလည်းမခိုင်းကိုယ်တိုင်မလူလို့ပစ္စည်းကမချမ်းသာသူများမခိုင်းလို့လည်းတာသမီးချွေရကမရှိအထီးချံဘဝနဲ့တယောက်ထီး အဲ့ဒါမျိုးတွေဘယ်မှာများများပေါ်တော့ဆိုမဟာမြတ်မုနိဖျားကြီးမြောင်းမုံမှလေးချွင်းချွင်းခောက်ဆိုတာလေအဆိုးဆုံးအဆိုးဆုံးဒီတော့ဘိသာကြီးနည်းနည်းမေးရအောင်လှူတဲ့ပုဂ္ဂိုလ်လေးမျိုးတည်းမှနံပါတ်၁ရက်၂ရက်၃ရက်၄ရက်ဘယ်နံပါတ်ကြိုက်တော့မပြောတယ်လူတွေနံပါတ်၄များမှန်သလားအဲကြောင်ခိုးတဲ့လူတွေအငိုက်ရရဂိုင်းအဲ့ဒီတရားကိုမြတ်စွာဘုရားဟောတော်မူတယ်ဘိသာ အဲ့ဒီတရားကိုမြတ်စွာဘုရားဟောတော်မူတဲ့အချိန်ခါမှာပညာရှိတဲ့လူတယောက်ကဟာတဲခံကြပါလားကိုယ်တိုင်လှူမှမဟုတ်သူများခိုင်းတဲ့ကျေးဇူးကလည်းတဲများပါလားသူများခိုင်းတဲ့ကျေးဇူးကလည်းအမတန်များတယ်ဟန်ကြပြီငါသည်သူများခိုင်းတဲ့နိဗ္ဗာန်စွာကြီးတယောက်လှုပ်ပြီးတော့ ဘုံစွန်းကြီးလောင်လိုက်ခြင်းပါပြီပညာရှိတယောက်အကျဉ်းလေးပေါ်လာအကျဉ်းလေးပေါ်လာတော့မြတ်စွာဘုရားကိုရောမြတ်ကြီးတရားဟောပြီလို့ပိဿတ်တွေအားလုံးရဲ့ရှေ့မှောက်မှာမြတ်စွာဘုရားတဲ့ဘယ်နှဖြင့်ကဖရာတပည့်တော်တို့အိမ်တို့ခရီးတပည့်တော်အိမ်ရှေ့မှာအရှင်ဖရာဘုန်းတော်၆ပါးသခင်ဖရာရှင်ကိုရောမြတ်ကြီးနဲ့တကွာတန်ငါတို့အရှင်မြတ်များ ဆုံးခံရကြွတော်မူပါဗျာလို့တောက်လျှောက်လျှောက်ရှောက်တော်ခရကုတော်မြတ်ကဟဲ့တခါတော့ငါဖရာအမှုထပ်ပြီးတော့သင်တန်းလာဘယ်နှပါအလိုရှိတယ်မှန်လားပါဗျာတပည့်တော်အလိုရှိတာတော့မြတ်စွာဘုရားရဲ့တပည့်တန်းတန်ငါတွေအကုန်လုံးပဲအလိုရှိပါဗျာအများကြီးတာဝန်ယူလိုက်သူတစ်ပါးတည်းတတ်နိုင်မလားလို့ဆိုတော့သူတယောက်တည်းတတ်နိုင်မလားလို့ဆိုတော့မတတ်နိုင် သူတယောက်တည်းမတတ်နိုင်ပေမဲ့လို့သူကသူများခိုင်းရင်လည်းအလှူဒါနကျေးဇူးရှိတယ်ဆိုတာသိလို့ဒီအကြံကြီးပေါ်ပြီးတော့ဘုရားရှောက်မြတ်စွာဘုရားတုန်နိဗ္ဗာန်ဝေဆိတ်ဆိတ်နေတော့နောက်ပါတန်ကအားလုံးနဲ့ငါဘုရားကြွမယ်ဆိုတာဝန်ခံရရောက်ပါတော့ကြောင့်အိမ်ပြန်သွားညကြတော့ညချောခါကြတော့မြို့တဲကိုလှဲ့တော့တာပဲပြိတ္တာတာဝတိမြို့တဲအိုးမိခင်တို့ ဖခင်တို့မနေ့ဖြင်းကမနေ့ကျွန်တော်ဤအိမ်ရှိမှာဘုန်းတော်၆ပါးသခင်ဖခင်ရှင်ကိုရောမြတ်ကြီးနဲ့တကွာနောက်ပါတန်ခါအားလုံးကြွလာတော်မူကြပါလိမ့်မယ်အဲ့ဒီချိန်ခါမှာကျွန်တော်တို့ဘုံစွန်းလောင်းကျင်လို့တိုင်းသူပြည်သားလူများတို့ခင်ဗျာမိမိတို့တတ်နိုင်သမျှလူတော်မူကြပါ မိမိတို့တတ်နိုင်သမျှလောင်းတော်မူကြပါစွမ်းစမ်းဖြစ်စေပဲ့ဖြစ်စေစီးဖြစ်စေစားဖြစ်စေမိမိတို့တတ်နိုင်တဲ့ဘက်ကငရုတ်သီးဖြစ်စေပဲနောက်ဖြစ်စေအဆတ်ရှိသဖြင့်လူတော်မူကြပါခင်ဗျာကျွန်တော်၄ပါးတော့ပြုပါရယ်ခင်ဗျာမနေ့ဖြင့်ကကျွန်တော်တို့ကိုယ်စီကိုယ်ကလူကြတန်းကြဖို့ကိစ္စဒီကနေ့ကစပြီးတိုက်တွန်းလို့ဆိုရွေးအလူခံပါရယ်ခင်ဗျာအဲ့ဒါလို့ကြီးညာလိုက်တော့သထွေးတယောက်က จิซันหลู่บ้าวะหลู่ไหนกูบ่กูหลู่บ่ล่ะกะเป็นเนี่ยเผียพญาอมุสิเนี่ยตางาฤอาลงเนี่ยตั้งไหนกูตะหยอดแท้หลู่บ่อะคูเราไม่หอดตาตูเนี่ยไล่เม้สวยได้หยอกจ้าล่ะแค่ดิเนาะงาจีโลหลู่ไล่ไม่กว่าสู่พี่รอเตียนน่ะปิตัยตะทิผิดพี่ မြားများကြီးလှူနိုင်ပါလေရကနဲ့မြားများကြီးမလှူပဲနဲ့ဒီမဲ့ပရိသတ်ဆံကိုလက်သုံးချောင်းနဲ့နှိုက်ဘာလို့လက်သုံးချောင်းနဲ့နှိုက်လက်သုံးချောင်းနဲ့နှိုက်တော့ဆံထဲမှာကျွတ်တူကြောင်ချီရလေးတွေလို့ကြောင်လက်သေးလေးတွေလို့ထင်သွားအဲ့ဒီအချိန်ကစပြီးသူ့နာမည်ဖြစ်တာဦးကြောင်လက်သေးရေကကြောင်လက်သေးဆိုတာသဘောပေါက်မလား ဗီလာလဘရကမြန်မာလိုပြန်လိုက်တော့ကြောင်ချေရာ
ောင်းလက်သေးခြေရာနဲ့တူအောင်နဲလဲလေးလှူတဲ့တစ်ထဲလို့ဒီလိုခေါ်တယ်။အဲဒီလိုကြောင်းလက်သေးရာလေးလို့ဖြစ်အောင်လက်သုံးကြောင်းနဲ့နှိုက်ပြီးတော့လှူတယ်။ထောပါတဲ့တင်လဲတဲ့စီတွေလှူတဲ့အခါကျပြန်တော့လဲတရားနာပြိတ္တတောင်းကိုလေးတောင်းတောင်းကအပေါက်ဖောက်ပြီးတော့အပေါက်သေးသေးလေးဖောက်ပြီးအဲဒီအပေါက်ကယူကြတဲ့စီကလေးပဲသူလှူတယ်။အဲ့ဒီလိုလှူလိုက်တော့ရွတ်တို့ပညာရှိယောက်ျားနိဗ္ဗာန်စွာကတဘာဝသူတွေလှူတဲ့ဆံကိုတပေါင်းနဲ့ပြုတဘာဝသူတွေလှူတဲ့ဆီကိုတပေါင်းနဲ့ပြုတဘာဝသူတွေလှူတဲ့ပဲကိုတပေါင်းနဲ့အကုန်လုံးစုပြီးတော့ယောအဲ့ဒီတထည်လှူတဲ့ဆံတွေဆီတွေပဲတွေကြတော့သီးခြားတရားနာတိတ်တတ်ယူသွားအဲ့ဒီနေရာမှာတထည်ကစိတ်ရင်းစိတ်မိုက်တွေမွေးလာကြည့်စမ်းတမျိုးလုံးလှူတဲ့ဆံတွေကို तू အကုန်ပေါင်းတယ်ငါဆံကြတော့ तू ခွဲထားတယ်တမျိုးလုံးလှူတဲ့ပဲတွေအကုန်ပေါင်းတယ်တမျိုးလုံးလှူတဲ့စီတွေအကုန်ပေါင်းတယ်ငါပဲတွေစီတွေကြတော့ तू ခွဲထားတယ်တာဒီယောက်ျားဘာမှမဟုတ်ဘူးငါကိုလူတို့ပြိတ္တအလဲကောင်းမှ तू ငါနာမည်ထုတ်ပြီးအရှက်ခွဲမလို့စိတ်ရင်းစိတ်မိုက်တွေမွေးလာပြီပြိတ္တရှိကြစေအောင်တော့ဟဲ့ကြွယောက်ျားသွားလိုက်ကြည့်လိုက်ကြည့်ငါ့ရဲ့အပေါ်မှာမကောင်းတဲ့စိတ်ယုံမှန်နဲ့များငန်းနောက်မဲ့ထုတ်ပြောရင်တော့တွေ့ကြသေးတာပေါ့ကွာသွားလိုက်ကြည့်စားလိုက်ကြည့်ဆိုတော့ပညာရှိတဲ့ဟိုနိဗ္ဗာန်စောကလည်းတရားနာပြည့်တတ်ရဲ့တပါးသောပုဂ္ဂိုလ်တွေရဲ့ဆံနေနဲ့အကုန်လုံးချက်ချက်ပြုတ်ပြီးတဲ့အချိန်ခါမှာတရားနာပြည့်တတ်သူ့ပဲရီနန်းနေစီတွေကိုတပါးသောပုံကိုယ်တွေအတွက်ချက်တဲ့အထဲမှာအကုန်လုံးနည်းနည်းလေးစီရှောက်ထက်အလုံးသူကုသိုလ်ရအောင်တဲ့မြားစွာကုသိုလ်ရအောင်အဲ့ကျွယောက်သားကပြန်တော့ပြောတယ်သထင်းမင်းတဲ့အရှင်သထင်းမင်းရဲ့စီတွေဆန်ဒီပဲတွေကိုသုံးမပစ်ဖဲနဲ့လေတပါးသောသူတွေရဲ့အထဲမှာအကုန်လုံးဖျောက်မြခြင်းနဲ့အကုန်ရှောက်ပြီးတော့ဖြူပါတယ်ထဲပါတယ်ဆန်ပါတယ်ဖြူတာထဲ့တာဆန်းလာတော့ဟုတ်ပြီနေအောင်ဆန်းလောင်းနဲ့နေကြတော့ငါ့နာမည်ထုတ်ပြီးတော့များငါ့ရဲ့ကျေးဇူးမဲ့စကားတွေကိုဒင်းပြောခဲ့ရင်ဟေးဘီလာလဘဒကရဲကွာမင်းကောငါသိအောင်တော့မယ်ဆိုပြီးတော့ပဆိုးတဲ့ဓာတ်ထဲ့သွားတာကိုပြိဿဓာတ်ထဲ့သွားတာပြိဿအဲ့ဒီလိုပဆိုးတဲ့ဓာတ်ထဲ့ပြီးတော့သွားလိုက်တာမြတ်စွာဘုရားကိုရောင်းရကြီးနဲ့တန်ခါတော်အရှင်မြတ်ဒီကြွလာတော့ခါမြတ်စွာဘုရားမြတ်စွာဘုရားအလူခံတော်မူပါဗျာဒီသာဖြစ်တဲ့တန်ခါတော်ရှင်မြတ်ဒီကိုလည်းလက်အုပ်ချီမုန်းရှိခိုးတော်လို့အလူခံတော်မူကြပါဗျာဘုံလောင်းဘုံလောင်းပရိသတ်အဲ့ဒီတော့ကစပေါ်တာနဲ့တူပါရဲ့အခုခေတ်လဲစုစုပြီးရက်ွက်တွေမှာပရိသတ်ကြီးဘုံလောင်းမလောင်းကြဘူးလားမှန်ပါတယ်ဗျာအဲ့ဒီတော့ကအတူယူထားတာနဲ့တူပါရဲ့မြတ်စွာဘုရားရဲ့ဘုရားတပည့်တော်တို့ဒီလိုလှူရတန်ရတဲ့အချိန်ခါမှာနဲနဲလေးလှူတဲ့ပုဂ္ဂိုလ်လည်းပါပါလားဗျာအများကြီးလှူတဲ့ပုဂ္ဂိုလ်လည်းပါပါလားဗျာထိုကဲ့သို့လှူရတန်ရတဲ့ပုဂ္ဂိုလ်များသည်ကုသိုလ်ကောင်းမှုကိုသာလျှင်ပြုသည်မြည်သောကြောင့်မြတ်စွာဘုရားအကျိုးတွေမြည်မြရကြပါလိမ့်မလဲလို့မြတ်စွာဘုရားသခင်ကိုရုံမြတ်ကိုရှောက်ထားတယ်လျှောက်ထားပြီးတော့မြတ်စွာဘုရားတဲ့နည်းစီများစီမဟုတ်တရားတရားရှိရှိနဲ့လှူရတတ်ကြတဲ့သူတော်ကောင်းတွေအားဒီဒါနာကြီးပြုလို့စုပေါင်းပြီးတော့ဘုံသားကြီးလောင်းလို့ယခုကဲ့သို့ဖရာမှုရှိတဲ့တန်ဃာတော်တွေဖုံးပေးတော်မူရရပါသည်ဘုရားအင်မတန်မောမြတ်ပါဘုရားအင်မတန်မောမြတ်ကြပါဘုရားနဲ့တရားနာပိသမြတ်စွာဘုရားကိုလျှောက်ထားပြီးတော့အဲ့ဒီနိဗ္ဗာန်ဆိုယောက်ျားကယခုကဲ့သို့หลู่ไล่แก่ฉิ่งคามาคุณเนี่ยก็ปะซูเรด้าทูปีอยู่ตัวเนี่ยบีลาละบรกะอู้จ่องเล็ดเท้ยี้ก็เลยฮ่ามาวีงาตึ่งมาနေบ่บ่ล่ะงาลำเลโถ่ไม่เปียวได้อะเพียงจี้ซังเนบีมะดีมะหูสู่ป้องปี้ดอหลู่ได้อหลู่ยี้โหฉิ่งมนทอปนาปิ้วลุญาติสอพะยาနေဒီများဒီမို့စုပေါင်းပြီးတော့လှူကြလို့ရခုကဲဆိုဖះမှုရှိတဲ့တန်ဃာတော်တွေဖုံးခေရပါဖះသာသနာတော်ကြီးကြည်ပေါ်ဖះရည်တော်တွေဒီလိုနှိပ်ပါတော့ပြုရပါဖះနဲ့
งาอเปมเปียวเดเปญดาณะเยอปอมาฉิมมุนทอปนาปิゅเดยอกจาดีนิพพานซออางาสอกามุเชิงดิมาเลยซองาตัมมะลุทาจียูลาปิ่ดอทาเดอางาตะลีจีตูรอกองนี้อางาต้องมาเยต้องมามะต้องบันลุสิเยเพ่นัตถันตึนปิ่ดองาอุคคงคุณสิกกวยจีเยตริเตยายะล่ะ ตริเตยายะล่ะတော့မဖြစ်ဘူးငါတောင်းမှာမှာပဲဆိုပြီးတော့နိဗ္ဗာန်ဆောင်ရောက်ကြဘူးတောင်းမှာအော်နိဗ္ဗာန်ဆောင်ရောက်ကြတင့်အားငါမကောင်းလို့စိတ်ထားပြန်မိုင်မဲဆိုတာကြံမိခဲ့သည်တင့်အားလေငါကြံ့ယုံတယ်မှာကဓမ္မကြည်စမ်းထားမြင်လားဒါခေါရီဓာတ်နဲ့ငါနာမည်ထုတ်ပြောပြီးတော့မြတ်တန်ခါပရိသတ် လူပိဿထဲမှာအချက်ခွဲလိုက်ပါကတင့်သေးဝဲဝဲအောင်တတ်မယ်ဆိုပြီးတော့ငါကြံစည်ပြီးတော့လာခဲ့တယ်ဒီလိုကြံစည်လာခဲ့တဲ့စရိတ်စိမ့်မဲ့တွေ့သည်တင့်အပေါ်အသူတော်ကောင်းငါပြမှန်းပြီလို့အတင်ရောက်ကြလားအပြစ်တည်းသည်ခံမာလို့ငါအပေါ်အသနာငယ်ညာတပြင်းထိုးပြအားထိုးအပြစ်များမကြောက်အောင်သည်ခံမာလို့အဲဒါလို့တောင်းမှန်တဲ့အတန်ဖျားကြရော ဖျားကိုယ်တော်မြတ်ကြတော့ဟဲ့နိဗ္ဗာန်ဆုံးဒါရကသင့်အားခိုးတစ်ထည်ကပါပြောတာတို့မှန်လားဗျာဖျားတပည့်တော်အပေါ်မှာသူဒီလိုဒီလိုကြံကြောင်းပါတယ်ဗျာသူဒီဖျားတပည့်တော်အားနင်းနေလေးလှူတဲ့တစ်ထည်မှုကြက်ရဲ့ပြစ်တင်ပြီးတော့ငတ်နာမယ်ထုတ်ပြောရင်တတ်မယ်ဆိုပြီးဓာတ်နဲ့လိုက်လာပါဗျာအခုတော့ဖျားတပည့်တော်ကဒီကဲ့သို့ သူ့အပြစ်ကိုမပြောဘဲနဲ့နဲမြမှုလှူကြတဲ့ပုံကိုယ်တွေအားဒါနရှင်တွေအားချင်းမှုသဖြင့်သူ့အပြစ်ရှိနေတာကိုသိပါသောကြောင့်တပည့်တော်အားတောင်းပန်ပါတယ်ဗျာ။ကောင်းပြီ။ဟဲ့ဘီလာလဘရကတထေးဟဲ့မောင်ကြောင်လက်သေးဟဲ့မောင်ကြောင်ခြေရာတထေးကြီးပေါ့။ဘုရားကဘုရားကဘယ်တော့တထေးမောင်ကြောင်လက်သေးနိဗ္ဗာန်စော်ကြီးရဲ့စိတ်ဓာတ်တွေကိုလည်းသင်သိပြီ။ လူတဲ့ဌာနနဲ့ပတ်သက်လို့ငါဖရာဟောမကွက်လို့ဖရာကိုယ်တော်မြတ်ကမောင်မမင်းရထပုံညသာနတ်မန္တောအာဂမိတ္တိဥဒ္ဓပိတုနိဗ္ဗာတေနဥဒ္ဓကုံဘောဟောပိပုရတိလို့မြတ်စွာဘုရားကပုရတိဒီရောပုံညသာထောကံထောကံပိအာစီနာလို့ဟဲ့တထေနားထောင်စံကွက်မန္တဝနီးနဲ့ပြုအပ်သောကုသိုလ်ကံသည် ငါအာကမိတ်တတိအကျိုးပေးသောအဖြင့်မရောက်လာလတံမင်းစိတ်သေးကမင်းစိတ်သေးကနည်းနည်းလေးလှူလို့များငါအကျိုးရမယ်မဟုတ်ပါဘူးလို့မအောင်မိပါနဲ့တဲ့နတ်အာကမိတ်တတိအကျိုးပေးသောအဖြင့်မရောက်လာလတံဣတိဤသို့ပုံညတ်ကောင်းမှုကိုမာဝအမြင်ကြီးထမထင်မဲ့မြင်မမှတ်ထင်ရမအောင်မိလိုက်ပါနဲ့မောင်ကျောင်းလည်းသေးကျောင်းလည်းသေးတော့ပါဦးမလို့ မောင်ကြောင်လည်းသေးဥရာဘိတို့မိဘတေနာရေတပေါက်တပေါက်များကြခြင်းဖြင့်ဥရာကုံမောပြီးရေအိုးကြီးသည်ပုရတိယထာပြီးတကဲ့သို့ဟဲ့တထေးမောင်ကြောင်လည်းသေးနားထောင်စားဟေ့ကုသိုလ်များနဲတယ်လို့မအောင်မိပါနဲ့တဲ့ ရေအိုးကြီးကိုအပေါ်ကနေပြီးတော့တပေါက်တပေါက်ကြတဲ့ရေပေါက်ဖြင့်လေရေအိုးကြီးပြည့်တဲ့ကဲ့သို့တဲ့ဒီတော့ပညာရှိသည်ထောကံထောကံပြီးအနည်းငယ်အနည်းငယ်မြလေးဖြစ်တော်ကုသိုလ်ကိုအာစီနောင်းအာစီနောင်းတော့ပွားများစေမှုလုံးလာပြုသည်ရှိသောပုံညတ်ကောင်းမှုဖြင့်ပုရတိပြည့်လေတော်ဤအမောင်းတထေလို့မြတ်စွာဘုရားကိုတော်မြတ်ဒီဒေသနာဟောလိုက်တော်လေ ဖရာတရားဟောနေတဲ့အခိုက်အတန့်ပေးသာကြီးနဲ့နဲ့လေးအာယုံဆိုင်သစ္စာလေးပါမြင်သွားပုံလေးဟာမြတ်စွာဖရာတရားနာရမှာငါရင်ထဲငါစိတ်ထဲပူရှင်းသွားပါလားငါဒီယခုနိဗ္ဗာန်စွာကြီးအားမှားတဲ့စိတ်မှတ်တဲ့စိတ်နဲ့ဒင်းတန်နိုင်ဒင်းလှူပါလား ကိုမလှူနိုင်မဲနဲ့များဘာဖြစ်လို့သူများတွေတိုက်တွန်းပြီးတော့နေရတာတို့ဖယားအမှုရှိတဲ့တန်ဃာတော်တွေပင့်ပြီးတော့သူများတွေကိုဖက်နဲ့ရောက်မဲဆွဲနေရတာတို့
ိတ်နဲ့ဒင်းတန်နိုင်ဒင်းလူပါလားကိုမလူနိုင်ပဲနဲ့များဘာဖြစ်လို့သူများတွေတိုက်တွန်းပြီးတော့နေရတာတော့ဖယားအမှုရှိတဲ့တန်ဃာတော်တွေပြင့်ပြီးတော့သူများတွေကိုဖက်နဲ့ကြောင့်မဲဆွယ်နေရတာတော့လို့ငါဒီမကောင်းတဲ့စိတ်တွေထားမကောင်းတဲ့စိတ်ထားနဲ့များများမလှူပဲနဲ့တထေးဖြစ်တော်လဲကြောင်လက်သေးရာလူထင်အောင်လက်သုံးကြောင်နဲ့လှူခဲ့ခြင်းကြောင့်ငါမှာဘီလာလဗဒကတထေးဦးကြောင်လက်သေးဆိုတဲ့မကောင်းတဲ့နာမည်ကြီးတောင်ရခဲ့ပါလားဒီလိုနာမည်ရလာရုံနဲ့မကကြည်စံငါနာမည်ထုတ်ပြောရင်ဒင်းကိုတတ်မယ်ဆိုတဲ့ငါမကောင်းတဲ့စိတ်ဓာတ်ဒေါသတရားတွေဖြစ်ပေါ်လာသောအခိုက်အတန့်မှာနှခမ်းလေးများဆတ်ဆတ်တုံးလို့လက်တီကြည့်ကြည့်ပေါအောင်ဆုပ်လို့ဓာတ်တွေပဆိုးတဲ့ဖွက်လို့ဟေးသူများကိုတတ်မလို့ငါဒီလိုကျန်းနေတဲ့အချိန်ကြီးဟဲ့ဘီလာလပရကမင်းဆင်းရဲသလားချမ်းသာသလားပြန်ကြည့်လိုက်တော့သူများမတတ်တာတတ်တာအပထားတတ်မယ်လို့ကြံစင်ကလေးကမင်းစိတ်တွေဒေါသနှိပ်စက်လို့ဆင်းရဲပါကလားဒီဆင်းရဲခြင်းကိုဝေလျင်ဒုက္ခသစ္စာဆင်းရဲတာအမှန်တရားပဲလို့သိလာပြီပြိဿကြီးပြိဿကြီးမသိဘူးလားသိပါရဲ့ဗျာဒီလိုမကောင်းတဲ့အကျင့်ရင်ဆင်းရဲတာအမှန်တရားပဲလို့ဒုက္ခသစ္စာကိုသိလာတော့ဒီဒုက္ခသစ္စာတွေမင်းဘာကြောင့်ဖြစ်လက်စားတတ်တော့သူများတိုက်တွန်းတာမလှူနိုင်ပဲနဲ့လက်သုံးချောင်းရလေးရင်လှူပြီးတော့ပစ္စည်းတွေကိုမာခံမာကိုနှမျောတဲ့လောဘနော်ငါကိုအေးမကဲ့ရဲ့ပဲနဲ့ချိန်မွနာကိုလိုချင်တဲ့လောဘဒီလောဘတရားသည်ငါဆင်းရဲအောင်လုပ်တဲ့တမှုရိယတစ္ဆာခေါ်တဲ့အကြောင်းတရားပါလားမြင်လာပြီပြိဿဒုက္ခတစ္ဆာကိုသိသည်တမှုရိယတစ္ဆာကိုသူ့ကြောင့်ဒုက္ခဖြစ်တာပါပဲလို့ပေါ်လာတာနဲ့တပြိုင်နဲ့ဟောလောဘကိုသူမဲ့နဲ့တတ်တော့မယ်ပြိဿဒီသားကြီးလောဘကိုသူဗာနဲ့တတ်ပါပါလေမဲ့နဲ့တတ်မဲ့ဆိုတာပါပါလေပါဠိပြေမက္ခတဲ့ပြိဿရဲ့မက္ခဆိုတာပါဠိမြန်မာလိုပြန်တော့လမ်းမယ်ရဘယ်လိုလမ်းလုံးဆိုတော့လမ်းမှန်လမ်းမှနှစ်ခုရှိတဲ့နေရာမှာလမ်းမှန်လို့ရတယ်ကြည့်တာမက္ခဆိုတဲ့လမ်းကြီးလမ်းမှန်လားလမ်းမှန်လားဆိုကြည့်သားမသမ္မာဒိဋ္ဌိကောင်းသောအယူသမ္မာသင်္ကပ္ပကောင်းသောအကျံသမ္မာဝါစာကောင်းသောစကားသမ္မာကမ္မန္တကောင်းသောအမှုသမ္မာအာဇီဝကောင်းသောအသက်မွေးခြင်းပြေသားကြီးအခုဆိုခဲ့တာတွေကမကောင်းတာများပါရဲ့လားပါပါဗျာသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဩကောင်းတာကြီးကြီးတက်လာနောက်ထပ်သမ္မာသမ္မာဝါယမကောင်းမလုံလပြုခြင်းပါပါဗျာခင်မကောင်းတာပါရဲ့လားပြေသားပါပါဗျာသမ္မာတတိသမ္မာတတိကောင်းတာတွေကိုတတိရခြင်းသမ္မာတမာတိကောင်းနာတွေသတိရခြင်းကြောင့်မိမိစိတ်တွေကြည်လင်ခြင်းကောင်းနာတွေသတိရခြင်းကြောင့်မိမိစိတ်တွေကြည်လင်တတိကဆက်လိုက်တော့တမာရီဧကကရာဖြစ်လာတယ်ကြည်လင်လာမကြည်လင်ဘူးလားပြိဿကြီးကြည်လင်ပါရဲ့ဗျာခုနကဒုက္ခသစ္စာသမှုရိယသစ္စာဆိုတဲ့လောကီသစ္စာနှစ်ပါးကိုသိလို့ပယ်ပြီးတဲ့နောက်သူပါနဲ့ပယ်တယ်လဲဆိုတော့မက်နဲ့ပယ်တယ်မက်နဲ့တတ်တယ်မက်နဲ့ဖြတ်တယ်ပြိဿပြိဿကြီးဘာနဲ့ဖြတ်တယ်ဒီလိုမဲ့နဲ့ဖြတ်လို့မဲ့ဆိတ်လာတာနဲ့တပြိုင်နဲ့និရောဓတစ္ဆာခေါ်တဲ့နိဗ္ဗာန်ကြီးမျက်မှောက်ပြုတ်နိုင်မပြုတ်နိုင်ပြုတ်နိုင်ပုံသူ့ညံသွားနေပုံလေးကိုကိုင်းတရားနာပိဿနဲနဲလေးအာယုံစိုက်ဆန်းပြီးကြုတ်ပြောညံစဉ်ကလေးခတ်တုတ်တုတ်လေးတက်ပေးရအောင်ခြေပိုင်းဝိပဿနာသီးသာမဟုတ်ပေမဲ့လို့မြတ်စွာဘုရားကိုတော်မြတ်ကြီးဟောနေတဲ့အခိုက်အတန့်ဘီလာလာဘရကလို့ဆိုတဲ့ဥကြောင့်ခြေရာဥကြောင့်လက်သေးသည်မှန်တော့မှန်တော့ဒီထက်ဥကြောင့်လက်သေးကြီးတွေပါမှာစိုးရင်လို့ဥကြောင့်လက်သေးမဖြစ်စေခြင်းလို့ဒါပေမဲ့လို့ဥကြောင့်လက်သေးကြီးမိုက်တုံးကမိုက်မှားတုံးကမှားလောဘတရားဖြီစည်းလို့ဒေါသတရားဖြီစည်းလို့
边路边送我个到来，等你家的卖毛的水多了，就跟卖毛的水将来带了个卖毛的水的底下我就慌了哟。你说也古老娘好，你让母的看一张，一手把毛带的穿越，这我们刚登开了底下就个修来他，他把我的啥我啊比个来生米来了。格雷亚那不出现，那别的就不出现了。阿江那边输了多大方，来看那阿啥阿聪呢？阿弟个嘞，谁比着个嘛？假设有哪个来过吗？来看那大炮，来看那大炮，来人民那边那么的那靠的。娘把娘弄有那个来抽啥人不高没鼻子抽啥的瞧今天今天还记得看到爸爸了皮点了一秒还有难有难有难滴我的要不要考的娘把娘弄有接着有难啊皮点娘啊爹娘啊没有来来啊不用你们洗了没有我来奶奶别打了别打了别打哭的打把我把要拉着平卡娘本来切都老卡记得哭了本来的也总的看到总的也应该呢对了本来的别人洗的也得脱毒安的路对比的看到把黑的又难对过把一直的又难啊切了本来也说那个俺的路的一直的哈又能啊别过面都回来又能别得过把面面到你这么不记得啊过节的压力的事你又能又愿意把别的又能人把这就都来历史了一个我的路呢东的街东的名来不能在东海的苏娘你有老干嘛马强不良啊到你啊面啊这些马上啊吹着啊白米个啊比公司碰到困难对你老面一表面啊带黑把笔啊没给我呢干嘛我给你那我尾巴卡我当大爷路也对我们的表啊没给我呢什么事我多少啊有比来的苦的样大爷你是那那那呀哥啊什么事啊对对啊有个人是谁呢来来比着了吗来来来就跟他给我们老多个冒着的那么个嘛碰到了来啊看哭着的哭着回家来啊哭了回来但是我的高年呢我就没呢我们那些没呢那么最近没呢对比着不随着看着呢阿卡库瑞的库瑞我用家哈嘞别看大家用那人路参加的区别有点要把位只有那人阿哈出家把位只有那人只有那个后娘们真是很难路地没瑞把这个妈妈哈年年没路来的时候一个啥叫哎你没瑞免了路叫回家一路听到不呀娘，不能唱农药。后天买谷子吧，还拿白谷，提着那个农药吧。白喽，自己阿姐们看有难，阿别对绵绵喏，阿别对绵绵喏，阿弟那娃可怜娘，不能唱农药。就这喏，唱你老爱个我们。你怎么那样拼？第六颗粒皮到马尾路的人带几人你的路的我也按路的带几比我比到马路的人们你见到路第六那么你为了你被那颗的娘被那上东西路亲呢别个把你看到我你个路亲呢蒙西都跟人家颗的娘被那上路被那上路边边几不对边看见路线在那边看不对边看见车来到边的墙了
Nyanzin Sejia Suvalu, Kadadu, Lita, Binido, the Boma Pong Malasuya, Neneli Upamalin, and now like Jahonzu. Monsi do not but did think her. Upama be on Naleva de Fnaru. Ludeo Diana be that the Nan night. Did I eat Ludeo one night? Nan night that Juanelli, Lemonti on Jumbo, good night. Yem my shoni got the mizzin a put in a tea. ไม่ไหนตองตุ้ยบ่กว่าไม่อยากอุ้มน่ะจีเลซี่กูส่งมีดอกเยิกตาจีเปยตาจีเวซ่งมีเลซี่ปี่อองเปียวมาปี่จาเพียงกัดล้นลงแล้วปี่อองเปียวบ่ส่งมีตรงเปยตาน้องกันหลูเนี่ยมาเปียวเลยตุ๊ยเปียวได้ช่องทีโห Larry told me to do it again. May I own a G so we don't ask where to. A shady bar. Ha! Muli ha! Not Muli! Muli! Not Muika and Ludaga, มวยกันเต็มเลยโซดาติโลมวยจีเล็ดแท้ก็ลุ่ชินตะโลเด้อะเต็มมาลุ่เด้ขันธ์5องค์จีมาลุ่ชินเนี่ยตะบอเลโกมงสิตุกะญะจาญาตะบอก้องเนี่ยล่ะพี่ซะครับครับเนี่ยน้องมวยจีข้องบอกก็ยันพี่รอหล่นพี่ตุ๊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 เนี่ยพี่ดีก้องนี้งานนอกก็ไล่ลาสิตะลาลุเปียงเปียงพี่รอจี้ เอรี่โลเปียงเปียงพี่รอจี้แต่ตะบอก็ปฏิเทศขาญาแล่ชูโลเสียจองขึ้นนี่อุ้มแม้มงสีดุเนี่ยปฏิเทศขาโหตะบอไม่ป้องมาซวยเองโหลแทบไปอุปมาเลเนี่ยเปล่าล่ะชิช้างเนาะปิตาจีบันแล่ช้างสิตัวรึครับครับเอ้แต่ก็แล่ปูเนก็แล่ปูฉีดอกก็แล่ปูโคเสียก็แล่ไม่สิหำมะลิปี้แล่ปูยัดแล่ปูผีๆตัวแล่ปูรออะยิ่งจี้เนี่ยด้วยยังก้องมาเว้ยโหลอะยิ่งกูหลั่นลง อติญญังอปูสะคันเล่บ่มามะณีตะโลจ่าร่อดิเตมาปะยิตะปิณีเรยงนองติงคาระรุลุบปิ่ดอปิไลเดจัยคามาติงคารุปิขาขอเดญาเนี่ยเบลเช้านองญาบ่ยาครับบ่ดิมะพะยะตะยะต้องเนี่ยคุณบะเนี่ยอสินเลยอปิ่ดอเนิบันโนยอกอเมียนเหมียวจี้เดอนุโลมะขอเดญาเบลเช็ดตุเอรี่โลญาสินเสจะกะตะปิ่ดอกะมา อาชีคัมมีปริกังนีรีเลยอรีอุปสานุโลหอริกะอะยิดิบักกะอปูนายิชิตะโลญานซิงกะตะยวยขุตตระบุญญาภิอะยิแท้กะปิแลปิ่ดอวนละยะตะโลเนบูเรมะอะยิน้าเลยอะตุงกะวนละยะตะโลเดมะปะยิตะยิเอ็งญีเลญาหลับปิ่ดอเลฮ้อผู้กะเนมุ่ยนาละยะตะโลวิปัตตะนัญญังมาลุตเตมุสสนะตัตติภิญขุตตระบุญญา ดูอยู่เจนในบางกุบลีติสีตนาตัตติภิญมัญญาปัตตติตัตติภิญโพญังกะจะโลฮ้อตะแม่มาตะโพโซกูยวยเดฐีโลโซเรไม่หนีเดหม่องนี้เนตะกว่าโดลอตุโลตันตยะผิดเดวิสิกฤษาฤเซโลอู้จองแลเตดิตอตาบาอสิภิจีภิยาชาเลร่อ Dari Yeda Ujong let the bar we say to my mom we say to our bar we say to Dine Diana be that she went on my mom we say John let this who did they are Nikon Kawa Dine Yama Dettina we see this on Kualu ดอตตาบันผิดแต่เนียมาคิดตาขณะยะไซลุจุขบรังไปเมเปียอาบวารีนะมะเมมะเหลยอมะบ่มะซันดอตริยะเพียงตัมบารีทะคุณไซอาไซนัมบัดติจ่ายแต่หลูเรมอจิ้วซาปิรอหลูดั้นไลไหนยะบาสิกงตรี